ောင်တဲ့တောင်ဆက်ထူထပ်တဲ့ချင်းမိနယ်ကြီးအတွင်းမှာဒီချင်းကားကိုအခုလိုတောင်တက်တွေမှာလူငင်အားနဲ့တွန်းတင်လာတတ်ကြပြီးမိမိအလိုရှိရာပစ္စည်းများကိုတဲဆောင်ကဟောရီတောင်အစင်တိုင်းပြန်ပြီးသိစင်းတဲ့ယူပို့ဆောင်ကြပါအိမ်တိုင်းလူလုံးမှာအခုလူချင်းကားများကိုတွေ့ရှိရပြီးလေးလံတဲ့ပစ္စည်းများအတွေ့မော်တော်ကားဘေးများကိုပါတက်ဆင်ထားတဲ့ချင်းကားများဟာမိမိတို့မိသားစုတွေကုန်စည်ဝန်များကိုသယ်ယူပို့ဆောင်လာမှာအသုံးဝင်လျက်ရှိနေပါတယ်ဒီဒီမျိုးဟာဖလန်းမှာကလေးကားလန်းအတိုင်း49မိုင်ခီးစစ်ပြီးဘဲဘက်သို့25မိုင်ခက်ထပ်ပြီးခီးစစ်ရပါလေ။တိုက်တာအဆောက်အဦနဲ့လူနေရက်ွက်ကြီးများဟာပရိသတ်တွေထူးခြားမှုမရှိနိုင်တဲ့အတွက်ဒီဒီမျိုးကလည်းမြောက်ဖက်တွန်းဆန်းဆိုတဲ့မျိုးကိုထပ်ပြီးခီးစစ်ခဲ့ပါလေ။လမ်းချင်းတွေကြောင့်ကျွန်တော်ကားကိုထားခဲ့ရပြီးဒေသချစ်ကားဖြင့်ခီးစစ်ခဲ့ကြပါလေ။တွန်းဆန်းမြို့ကိုမနိပူရာမြင့်ရဲ့ညာဘက်ကနေ24မိုင်ခီးစတင်ခဲ့ကြပါတယ်ဆက်ကုန်မိုင်အရောက်မှာတော့ကျွန်တော်တို့ငငယ်အသင်ခဲ့ရတဲ့ဒီတိညွန်းနာကရောက်ရင်စွန်းနဲ့မြင်ဖြတ်တဲ့နေရာကိုကျွန်တော်တို့ရောက်ရှိခဲ့ကြပါတယ်ဒီတော့သာဆိုရင်တော့ညောင်ရင်စွန်းတဲ့မြင်းကိုအခုလိုမော့ကြည့်မိမှာအသေးချာပါပဲခင်နောက်နိုင်ဝဲအကြမှာတော့ကျွန်တော်တို့တွေတွန်းဆန်းဆိုတဲ့မြို့ကိုရောက်ရှိခဲ့ကြပါတယ်ဒီမြို့လာရတဲ့အဓိကအကြောင်းရင်းတစ်ရပ်ကတော့တချင်တခါကချင်းလူမျိုးများရဲ့သမိုင်းမှတ်တိုင်များကိုရုံလုံးကျွထွင်းထုထားခဲ့တဲ့ရိုးရာကြောက်တိမ်ကြီးများအကြောင်းကိုပေးသက်ကိုတင်ပြချင်လိုပါပဲတွန်းဆန်းမြို့အဝင်မှာတော့တန်တော်ဖြစ်စီလောက်တဲ့နှစ်ပေါင်း100နီးပါးကချင်းယူရကြောက်တိမ်များကိုမြင်တွေ့လိုက်ရပါတော့တယ်လမ်းရဲ့ဘင်းညာတစ်ဖက်တစ်ချက်မှာစိုက်ထူထားတဲ့ကြောက်တိမ်ကြီးများဟာလူတရက်ကျော်ထိမြင့်မားတဲ့ကြောက်တိမ်ကြီးများလည်းပါဝင်နေပါတယ်ကြောက်တိမ်ယူတဲ့40ခန်းကိုဘင်းညာခွဲပြီးစိုက်ထူထားပြီးမြန်မာစာအင်္ဂလိပ်စာများကိုအသုံးပြုရေးသားထားကြတာကိုတွေ့ရပါတယ်။ထွင်းထူထားတဲ့လက်ရာအနေထားကလည်းတည်သက်ကောင်းမွန်လှပါတယ်ခင်ဗျာ။ဒီကြောက်တန်ကြီးတွေမှာထွင်းထူထားတဲ့ရုပ်ပုံကိုကြည့်ပြီးတချင်ကချင်းလူမျိုးများရဲ့နေထိုင်ရင်ကျင်းမှုသမိုင်းကိုလေ့လံနိုင်ပါတယ်။ကြောက်တန်ကြီးတွေမှာသူတို့ရဲ့အိမ်ပုံစံများမိသားစုဝိုင်းဖွဲ့နေထိုင်ပုံပွဲတော်ကျင်းပတဲ့ပုံစံပွဲတော်အခမ်းအနားပုံစံဆင်းရဲကျင်းပပုံခြံဝင်းအတွင်းဝဲထွက်သွားလာပုံတောင်းလာလုတ်ကင်ပုံတိရစ္ဆာန်ဝင်းမီပုံအမဲလိုက်ပုံများကိုအသေးစိတ်ထုတ်ထွင်းထားတာကိုအခုလိုတွေ့ရပါတယ်ခင်ဗျာကြောက်တန်ရတော့ dead
26 လ1989လို့ရေးထိုးထားတဲ့ကြောက်တိုင်ဒါသူတို့ကိုရှေ့ကြတဲ့ကြောက်တိုင်တစ်ခုပါအဲ့ကြောက်တိုင်မှာသူတက်ခဲ့တဲ့ဆင်းသူတက်ခဲ့တဲ့ကျွဲနွားဒွေးဆန်းစိတ်အကောင်မျိုးစုံကိုရေးထိုးထားတာတွေ့ရပါတယ်ဒီဆုံးသူဤစွမ်းဆောင်ခြင်းများကိုကျန်ရှိသူများကဂုံပြုထုလုပ်ပေးကြခြင်းဖြစ်တယ်လို့သိရပါတယ哦ဒီအလေးကဒီကြောက်တိုင်လေးကသူပြည့်တက်ကိုသွားခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြထားတဲ့ကြောက်တိုင်လေးပါကြာရရလူကြီးလင်ရခန်းပြီးဖောက်ကွက်ဆက်ခုနှစ်ခုနှစ်တွင်ပြင်သက်ပြီးတော့စစ်ကူလီခေါင်းရွာဖြစ်နဲ့လိုက်ပါသွား၍ဖောက်ကွက်ဆက်ကူခုနှစ်တွင်ကူကီရန်သူကိုတိုက်ခိုက်ရလိုက်ယောက်ျားအရှင်တယောက်ဖန်စီပြီးလျင်1923ခုအောက်ဂုတ်လ73ရက်နေ့လက်ပြီစံတော်မူပြီ1919ခုနှစ်တွင်ချင်းလူမျိုးများကိုအင်္ဂလိပ်များကပထမကမ္ဘာဆက်တွေ့ပြင်သစ်နိုင်ငံသို့ပို့ပြီးစစ်ကူတွေဖြင့်အသုံးပြုခဲ့ကြောင်းကိုသမိုင်းအထောက်အထားများနဲ့ကျွန်တော်တင်ပြလိုက်ပါတယ်တည်ဆုံးသူဟာပြင်သစ်နိုင်ငံကိုရောက်ဖူးတဲ့ဆိုတဲ့အကြောင်းသီတာထင်ရှားစီရန်အတွက်ထီရီချောင်းကိုလည်းထုထွင်းပြီးခဲ့ကြပါတယ်။ရှေးရခင်ကချင်းလူမျိုးတို့ဦးသေဆုံးသွားပြီဆိုရင်သူတို့ရဲ့ဆွေမျိုးအတိုင်းဝိုင်းတွေအမီးနားမှာရှိတဲ့ရွာတွေကိုသူတို့တွေဟာတနက်တည်းပြစ်ဖောက်ပြီးအချစ်ပေးကြပါတယ်။အသုဘအခမ်းအနားကိုလည်းတလတိတိစီမံဆောင်ရွက်ကြပါတယ်။အဲ့ဒီအချိန်မှာအလောင်းကိုမပုတ်မသွိုးအောင်မိဖုတ်ထားတတ်တယ်ဆိုတဲ့အကြောင်းကျွန်တော်ဖတ်ပူပါတယ်။အသုဘအခမ်းအနားစတဲ့နဲ့နေမှာကျိုးအထုံး30ကိုအိမ်ရှိမှာထုံးထားပြီးအတုပအခန္ဓာတည့်ရပြီးတိုင်းတည့်ရပြီးတိုင်းတထုံးတထုံးဖြည့်ုံနဲ့ဒီအတုပအိမ်ရောက်လာတဲ့သူဟာဒီလူစီဘယ်နေ့မှာတည်ဆုံးခဲ့လဲဘယ်နေ့အတုပချမလဲဆိုတာကိုဒီကျိုးထုံးလေးကိုကြည့်ပြီးတော့သိနိုင်တဲ့အခြေအနေမျိုးပါအတုပအိမ်မှာအလံဖြူကိုလွတ်လင်ထားရင်တည်ဆုံးသူဟာဆင်းရဲတပ်ဖို့ရဆိုတဲ့အကြောင်းအလံညို့လွတ်လင်ထားရင်ကြားတပ်ဖို့ရဆိုတဲ့အကြောင်းအလန့်အနည်းရောင်ကိုလွတ်လူတိုင်းသူဟာတောင်းဝက်ကိုသတ်ဖူးရဲဆိုတဲ့အကြောင်းသိတောင်းလွတ်လူကြပါတယ်ချင်းမျိုးတွေဟာသူတို့တည်ဆုံးမိတဲ့နောက်မှာသူတို့ရဲ့ဂုံသတင်းတွေကိုအခုလိုကြောက်တိုင်တွေမှာပေါ်ပြခံရဖို့အတွက်တရှိတရှာရှိတဲ့ကလေးကသူတို့ရဲ့ရဲစမ်းတတိတွေသူတို့ရဲ့လုံလဝိရိယတွေကိုအစွမ်းကုန်ဒီနေရာမှာတချင်ကထုတ်သုံးကြတယ်ဆိုတဲ့အကြောင်းကိုကျွန်တော်လိလာဖတ်တော်မူပါတယ်ကြောက်တိုင်ကိုလိလာမယ်ဆိုရင်တွန်းကမျိုးဝင်မှာရှိတဲ့ဒီကြောက်တိုင်တွေဟာလိလာသူတွေအတွက်အကောင်းဆုံးပါပဲဒါတွေကိုလိလာနိုင်ကြလို့ဒီကြောက်တိုင်ကြီးတွေမပြောက်ပြက်သွားအောင်ပြုပြင်ထိန်းသိမ်းဖို့လေလိုအပ်နေတာကျွန်တော်တွေ့လိုက်ရပါတယ်La la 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 အဆုံးသက်ဖြစ်တဲ့ရိရင်ကံကိုတီတီမျိုးကနေကျွန်တော်တို့တက်ပြီးခီးစစ်ကြပါလေရိရင်ကံဟာချင်းမြင့်နယ်ရဲ့အနောက်ဖက်အင်းညက်နယ်စပ်မှာတည်ရှိပြီးတီတီမျိုးကနေ32မိုင်ခီးဖြစ်ပါလေ